ဝိတ်ချမယ်ဆိုတဲ့အမျိုးသမီးအများစုကတိုက်ရက်လို့ဆိုရင် ready ဖြစ်တယ်အစားအငတ်ခံနိုင်တယ်လေ့ကျင့်ခန်းမလုပ်ချင်ကြဘူးအထူးသဖြင့်အလေးတွေနဲ့လေ့ကျင့်ခန်းမလုပ်ချင်ကြဘူးအဲ့ဒီအချက်ကပဲအမျိုးသမီးတွေလိုချင်တဲ့ကျင့်လစ်တောင့်တင်းတဲ့ခန္ဓာကိုယ်မရတာအဲ့ဒီအချက်ကပဲအမျိုးသမီးတွေလိုချင်တဲ့ဝိတ်အမြန်ကျခြင်းကိုမဖြစ်ပေါ်စေဘူးတကယ်တော့ကျွန်တော်တို့ဟိုဒိုက်ရက်လုပ်ပြီးတော့ကယ်လိုရီ restrict လုပ်ပြီးဝိတ်ချလိုက်ပြီးဆိုရင်ခန္ဓာကိုယ်မှာကျသွားတဲ့ဝိတ်ရဲ့30ရာခိုင်နှုန်းလောက်ကခန္ဓာကိုယ်က lean muscle mass လို့ခေါ်တဲ့အစီမပါတဲ့ကြောသားစစ်စစ်တွေလောင်ကျွမ်းသွားတာဖြစ်တယ်။lean muscle mass ဒီခန္ဓာကိုယ်ရဲ့ metabolic rate လို့ခေါ်တဲ့ဇီဝဖြင့်စစ်ကိုမြင့်တင်စေတဲ့အကောင်းဆုံး tools ဖြစ်တယ်။အဲ့တော့ခန္ဓာကိုယ်မှာကြောသားပမာဏနှေးသွားလေးလေးဇီဝဖြင့်စစ်နှေးသွားလေးလေးအရွယ်ကျတာမြန်လေးလေးဝိတ်ကျဖို့ခက်လေးလေးခန္ဓာကိုယ်ရော့တိရော်ရွယ်ဖြစ်လာလေးလေးဖြစ်တဲ့အတွက်အမျိုးသမီးတွေအနေနဲ့ဝိတ်ချမယ်ဆိုရင်ကယ်လိုရီရှော့စားသလိုလေ့ကျင့်ခန်းလုပ်ဖို့လိုအပ်တယ်အထူးသဖြင့်အလေးတွေနဲ့လေ့ကျင့်ခန်းလုပ်ဖို့လိုအပ်ပါတယ်ကျွန်တော်ကုနိုင်ဦးပါဝိတ်ချခြင်းအမှုပညာစာအုပ်ကိုရေးသားထုတ်ဝေသူဖြစ်သလိုလူပေါင်းများစွာကို online က body transformation လုပ်ပြီးနေအနည်းပြတယောက်ပါဒီဗီဒီယိုကမိတ်ဆွေတို့တွေးစရာတစ်ခုရမယ်ဆိုရင် yes လို့မှတ်မိပါကျေးဇူးတင်ပါတယ်